တော့ကျွန်တော်ကျွန်တော်ဥဆောင်ဝင်ထုတ်ပြည်တယ်ဥဆောင်ဝင်ထုတ်ပွဲရှိလို့ရှိရင်ကျွန်တော်သူ့လိုက်ဖို့ရယ်စနေရနေနေပြီလိုက်ဖို့အောင်မယ်ပြီမှာဥဆောင်ဝင်ထုတ်ပွဲရှိသူလိုက်ကြည့်မယ်ပေါ့အဖေကသူ့ဥဆောင်ဝင်ပွဲကြီးအားလုံးသူ့လိုက်ဖို့တခြားနေရာသူ့မပို့နဲ့ရသူမပူစားတော့ဘူးပေါ့ဆိုပြီးတော့လောစရအဲ့လိုဖြစ်နေတာပဲ။အဲ့ကြောင့်ကိုပြောကဥကြီးတို့ဒီနေသားထောင်လို့ဘယ်လိုအဲကျွန်တော်ငယ်သူငယ်တွေကတော့အဲ့လိုပေါ့လေအဲ့ဥကြီးတို့ချင်းလေးတွေတို့အဲ့လိုမက်ဒလီကာတို့ Queen တို့ပါလေအဲ့လိုမျိုးလေးတွေကိုကျွန်တော်ဖုံးမပေးထားတယ်။ကျွန်တော်သားကိုအဲ့လိုဟိုလိုမျိုးတွေဘယ်လိုခေါ်လဲကျွန်တော်မကြိုက်တဲ့ music တွေကြိုက်သွားမှာဆိုးလို့လေ။နောက်တစ်ခုကအဲ့လိုကျွန်တော်တို့ကြိုက်တဲ့ music ကိုလည်းမခံစားတတ်မှာဆိုးလို့။ဒါကျွန်တော်လုပ်တာလည်းလွန်သွားလားမသိဘူး။ကိုယ့်တဲ့ဆိုးနေတော့တစ်ချက်တစ်ချက်ဒီလိုရှိနေဆိုတော့ဘယ်ဘက်ကို live ဆက်ချင်လဲ။အဲ့သူ့သဘောပါဒီရွယ်မှာတော့ဒါတွေကဟိုသူ့ရှိမှဦးလေးတွေအဖေတွေလို့ဆိုတာသူလိုက်ပြီးရောင်လိုက်လို့နေမှာတကယ်သူစိတ်ဝင်စားတာလည်းဟုတ်ချင်မှာဟုတ်မှာပေါ့။အဲ့သူကိုယ်တိုင်တကယ်နားလေတဲ့အချိန်မှာသူစုံဖြတ်ပါလိမ့်မယ်။ကျွန်တော်လည်းနဲ့တိတ်မဆိုင်ပါဘူးလား။ဟုတ်ကဲ့ပါသူ့ရဲ့ visa တဲလိုက်လေးကြာတော့ဘာလေးတော့တွေ့တယ်။အတူလေးနဲ့သူနဲ့တော့ line ပဲအမှလုံနေကြတာပဲတချင်းတွေပါလေသူကဆိုတယ်တခုလေးရှိတာကကျွန်တော်သတိထားမိတာပေါ့လေတချင်းကိုကလေးလို့ရှော့ on နေတယ်ဆိုပေမဲ့တော့သူဟိုနည်းနည်းတော့ဘယ်လိုခေါ်လဲအဲ့အိတ်ထဲကိုဝင်အောင်တော့ online order တယ်လို့ပဲအဲ့အဲ့တခုလို့သတိထားမိရဲ့ဟုတ်အဲ့ကိုရမွေးဆိုတော့ကိုတဲဖြစ်နေတာအဲ့ကိုသူရမွေးဆိုနေတဲ့ပူတွဲဖြစ်သူတိတ်လည်းမတဲ့ပါဘူးသူနဲ့တော့တဲ့တဲ့ချင်းတဲ့နေကြအဲ့သူလေး drum နေပါလေဟိုကောင်သွားကလေးလဲလို့ရှင်ကွိုင်တက်ပြီခဏခဏဖြစ်တယ်